ကဲဒီတစ်ခါအလှည့်ကျလာတာကတော့ Realme ရဲ့အစ်စ်ဝင်လာမဲ့ဖုန်းပေါ့နော်ဘာဖုန်းလဲဆိုတော့ Realme ရဲ့ C61 Realme ရဲ့ C3 ဖုန်းကတော့အားလုံးသိပြီးသားဖြစ်တဲ့အတိုင်းပဲ budget ဖုန်းပေါ့နော်ဒါပေမဲ့လောလောဆယ်အခြေအနေကတော့ကျွန်တော်တို့ဈေးအတိအကျမသိရသေးဘူးဆိုတော့ဒီ Realme C61 မှာဘယ်လိုမျိုး spec တွေပါလာမလဲနောက်ပြီးတော့ဘယ်လိုလူတွေအတွက်အဆင်ပြေနိုင်တဲ့ဖုန်းဖြစ်မလဲဆိုတော့ကျွန်တော်တို့တူတူဆက်ကြည့်လိုက်အောင်အရင်ဆုံးဒီဖုန်းရဲ့အာသာချက်ကခုနောက်ပိုင်း budget ဖုန်းတွေတွားထားတဲ့ပုံစံအတိုင်းပဲ battery ပိုင်းကိုအဓိကဦးစားပေးထားတယ် battery ပိုင်းကိုဦးစားပေးထားရဆိုလို့သူ့မှာ battery ပမာဏအများကြီးပါလာတာမျိုးဆိုရင်တော့လေမဟုတ်ဘူးသူ့မှာပါလာတာကကျွန်တော်တို့ခုနောက်ပိုင်းဖုန်းတွေမှာပါနေကြပုံမှန် default size 5000mAh နဲ့ပဲဒါပေမဲ့ efficient ဖြစ်တယ်လို့ပဲပြောရမလားကျွန်တော်ဖုန်းကောဇက်တိုက်ပြောမယ်ဆိုရင်34နာရီဝင်ခြင်း video ဇက်တိုက်ကြည့်မယ်ဆိုရင်16နာရီဝင်ခြင်းနဲ့ social media တုံးမယ်ဆိုရင်19နာရီဝင်ခြင်းနောက်တခြင်းဇက်တိုက်နားထောင်မယ်ဆိုရင်68နာရီဝင်ခြင်းဆိုတာကတော်တော်လေးအခက်နေလို့ပြောရမယ်ပေါ့နော်။နောက် battery hack ကိုလည်းသူက run နေပေးထားတယ်။ကိုဖုန်းတစ်နေ့တစ်ချိန်ဒါမှမဟုတ်နှစ်ရက်တစ်ချိန်တော့အသွင်မယ်ဆိုရင်တော့မှပဲသူက၄နှစ်လောက်သုံးပြီးတဲ့အချိန်မှာ battery hack က 80% လောက်ကျန်မယ်ဆိုတော့ဒါလေးကလည်းမစိုးဘူး။နောက် Realme ID 61နဲ့ပတ်သက်ပြီးတော့ battery ပိုင်းမှာသူတို့တော်တော်လေးကြီးဆိုင်ထားတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်သိရတော့ဆိုရင်ဒီဖုန်းရဲ့ battery က global safety certified ဖြစ်ထားပြီးသားဆိုတော့ဒါ Realme အနေနဲ့ဆိုရင်ဒီဖုန်းရဲ့ battery ပိုင်းမှာဘယ်လောက်ထိအားဆိုင်ထားလဲဆိုတာသိတာတလို့ဒီ Realme C61 ကလည်းbudget phone လုံးအနေနဲ့ဆိုရင်တော့ကျွန်တော်အမြင်ရ battery ပိုင်းမှာတော်တော်လေး strong ဖြစ်တယ်ပေါ့နော်ဒါပေမဲ့ charging speed အနေနဲ့ဆိုရင်တော့သူက 15W ထိပဲပါလာတယ်ဆိုတော့အားတော့နည်းတယ်လို့ပြောရမယ်အနည်းဆုံးကျွန်တော်အမြင်ပြောရမယ်ဆိုရင်တော့ခုချိန် budget phone တွေမှာလည်း 18W လောက်ကတော့ standard ဖြစ်တင်ပြီလို့ထင်တယ်ထားပါတော့ဒီ Realme C61 မှာနောက်ထပ်အားသာချက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ durable ဖြစ်တာမှတ်မိကြသေးလားမသိဘူး Realme ရဲ့ Note 50တုန်းက Realme အနေနဲ့ကျွန်တော်မြန်မာနိုင်ငံတဲ့ကိုဟိုအကြံလဲတကယ်ခံသလိုအမကန်ချက်ကောင်းကောင်းနဲ့ဝင်လာမျိုးရှိတယ် Realme Note 50တုန်းကဆိုရင်သူတို့15ရက်အတွင်းဘလိုပဲကွက်ကွက်အတစ်တလုံးလဲပေးလိုက်တာမျိုးတွေ။နောက် running ပိုင်းမှာဆိုရင်လည်းသူနှစ်နှစ်ထိပေးထားတာမျိုးတွေပေါ့နော်။ဆိုတော့ဒီ Realme C61 မှာလည်းသူတို့အကျန်းခံတဲ့နေရာမှာအဲ Realme ရဲ့စံသက်ထားချက်အရဆိုရင်တော့ 65 degree Celsius ဝန်းကျင်ရှိတဲ့ high temperature မှာ14ရက်ထားပြီးဆန်းတာတို့ power button တို့ဒီ volume button တို့နှိပ်တဲ့အချိန်ရွေးအတွက်ကို5သိန်းထိဆန်းထားတာမျိုးတို့။နောက် charging port ကိုအတက်အဖြုတ်အချိန်ရွေးအတွက်2000ထိဆန်းထားတာမျိုးတွေပေါ့နော်။နောက်ကျွန်တော် 1 meter လောက်ကနေပြီးတော့ပြုတ်ကျရတဲ့နေရာမှာလည်း drop resistant ခံနိုင်တာမျိုးလေးတွေအပြင်ကိုမှအဲဒီ dust and splash resistance ပေါ့နော်ကျွန်တော်တော်ရုံဖုံနဲ့ရေစင်တာလောက်ကိုကာကွယ်ပေးနိုင်မယ် IP rating အနေနဲ့ဆိုရင်လည်းသူက 54 ရှိတယ်။ဒါပေမဲ့ Realme Note 50တုန်းကလိုမျိုးသူတို့အမကန်ချက်လေးတွေတော့မပေးထောက်လို့တော့သိရတယ်ပေါ့နော်။အဲ့တော့ကျွန်တော် design ဘက်ဆက်သွားလိုက်အောင်။သူက sleek and slim ပုံစံဘက်ကိုသွားထားတယ်။ခပ်ပါပါခပ်ပြားပြားနဲ့ပဲ။အလေးချိန်အနေနဲ့ဆိုရင်တော့188 gram အထူအနေနဲ့ဆိုရင်တော့ 7.84mm ကိုမှဖုန်းရဲ့ပုံစံကခရိုးရိုးခက်ရှင်းရှင်းပဲအဲ့ဒါကိုမှတန်တန်ပြန့်ပြန့်ဖြစ်တဲ့ပုံစံဘက်ကိုသွားထားရလို့ပြောရမလားနောက်ဘေးဘက်ကဒီ width တွေကိုသူနည်းနည်းလေးကားထားတယ်ဗျကားထားရတဲ့အခါကျတော့ကျွန်တော် 1-3 လို့အစင်ပြေတဲ့ site တော့မဟုတ်ဘူးဒါပေမဲ့ရုပ်ရှင်ကြည့်ရမျိုးလို့စာရိုက်တာတော့လုပ်မယ်ဆိုရင်တော့ဒီဘေးဘက်ကိုနည်းနည်းလေးပိုကားထားတာကပိုသဘောကျဖို့ကောင်းတယ်ပေါ့နော်ကျွန်တော်ပြီးတော့ကျွန်တော်အခုရတဲ့အကြောင်းက sparkle ကိုဒီအကြောင်းကအနောက်ဘက်မှာရွှေရောင်ဖျော့ဖျော့လေးပဲအဲ့ဒါကိုမှဒီဘေးဘက်ကိုဒီရွှေရောင်ဖျော့ဖျော့လေးလိုက်သုံးပေးထားရပေါ့နော်ပြီးတော့နောက်ကျောဘက်မှာ glossy sand နဲ့ plastic ကိုပဲသုံးပေးထားတယ်ဒီပေါ်မှာမှကျွန်တော် micro sketch ပပလေးတွေထည့်ပေးထားတယ် pattern လေးတွေထည့်ပေးထားရပေါ့ဗျာအောက်ဘက်မှာဆိုရင် USB type C port ပါလာမယ် 3.5mm audio port ပါလာမယ် budget phone တွေမှာကျွန်တော်သဘောကျတာအဲ့ဒါပေါ့နော်ဖုန်းတွေကိုပေါအောင်တော့လှုပ်လာကြတယ်ဒါပေမဲ့ဒီအပေါက်လေးကိုတော့သူတို့မဖြုတ်ထားသေးဘူးနောက်ပြီးတော့ဒီဘေးဘက်မှာဆိုရင် fingerprint button နဲ့ volume rocker ပါလာမယ်ဘေးဘက် frame တွေကသူက flat frame ပဲခံရတာနည်းနည်းကြီးနေရမျိုးကတွဲရင်တော့ဒီဖုန်းက comfort ဖြစ်တယ်လို့ပြောရမယ်ဒါကလည်းသူ့ရဲ့အဓိကပါထားတဲ့အချက်ကြောင့်လို့ပြောရင်တော့ပုံမှန်လိမ့်မယ်ပေါ့နော်ဆိုတော့ display သူ့ရဲ့ display size က 6.754 inches အဲ့ဒါအောင်မှာကျွန်တော် resolution အနေနဲ့ဆိုတော့ 720p မှာ high refresh လည်းပါလာပါသေးတယ် 90Hz ပါလာတယ် brightness က maximum ကို 560 nits ရှိမယ်ဒါကျွန်တော်တို့နေရောင်ဓာတ်ရဲ့အောက်မှာသုံးတာမျိုးမဟုတ်ရင်တော့ဒီလောက်ပမာဏကလုံလောက်တယ်။နောက် display ချင်းကတော့နည်းနည်းလေးထိုးတယ်။ဒါပေမဲ့ screen to body ratio အနေနဲ့ဆိုတော့သူက 90.3% လောက်ထိရှိတယ်။ loss ရဲ့စမ်းကြည့်ရတဲ့လောက်ကတော့သူ့ရဲ့ display က budget phone တစ်လုံးပီတာဆိုတာနဲ့ပဲ low end လင်းရဲ့နေရာလေးရှိတယ်လို့ကျွန်တော်သဘောကျတဲ့နေရာလေးလည်းရှိတယ်။ဥပမာ 720p နဲ့ water drop notch ဖြစ်သွားတာကိုကျွန်တော်သိသဘောမကျပါပဲ။ color ပိုင်းလေးတွေမှာအဆင်ပြေလို့ပြောရမယ်။သုံးပေးထားတာကတော့ IPS LCD ပန်နဲ့ပဲ။ဒါပေမဲ့ဟိုးရင်တော့ IPS LCD လိုမျိုးမွေးချောက်ချောက်ကြီးရောမဟုတ်ဘူး။ color လေးတွေကတော်တော်လေးဆိုးဆိုးတောက်တောက်နဲ့ကြည့်ရပြူရတာအဆင်ပြေအနေထားမှာရှိတယ်။နောက် brightness ကိုလည်း maximum 1 nits လောက်ထိ short လို့ရရဆိုတာကျွန်တော်လိုမျိုးညာဘက် AR ထဲမှာဖုန်းသုံးတတ်တဲ့သူတွေအတွက်ဆိုရင်တော့တော်တော်လေးအဆင်ပြေတယ်။အဲ့တော့ကျွန်တော် performance ပိုင်းကိုဆက်သွားတာပေါ့။ခုနောက်ပိုင်း budget phone segment မှာRealme နဲ့တော်တော်လေးပလဲနံပါတင့်နေတဲ့ Uni SoC ကိုပဲတုံးလာတယ်ဆိုတော့ဒီ Realme C61 မှာလည်း Uni SoC ရဲ့ T612 SoC ကိုတုံးပေးထားတယ် RAM အနေနဲ့ကတော့ 6GB နဲ့လာမယ်ဒါအောင်မှကျွန်တော် storage ကို option 2မျိုးရွေးလို့ရမယ် 128GB ရှိမယ် 256GB ဆိုပြီးတော့ version 2မျိုးရွေးလို့ရမယ်ကျွန်တော်လက်တော်စမ်းကြည့်ထားတာကတော့ benchmark ပေါ့နော် benchmark အရဆိုရင်တော့ Kibin Sigma single core ကို435 multi core ကို1489 ထိရတယ်နောက် budget phone ဆိုတဲ့ထုံးစံအတိုင်းပဲကျွန်တော်ကတော့
ခင်ဆော့မယ်ဆိုရင်မိုဘိုင်းနောက်ဒီကျန်းနောက်ထိတော့ဆော့လို့ရရပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဆန်းဆော့ပြီးသွားပြီဒါပေမဲ့ဘတ်ဂျက်ဖုန်းဆိုဒီမှာလည်းဒီလိုမျိုးဂိမ်းဆော့ဖို့ဆိုရတဲ့ဆိုင်ကျွန်တော်ပုံမှန်ပေါ့ပေါ့ပါပါအပ်ဒေ့သုံးမယ်နောက်ဆိုရှယ်မီဒီယာအပ်ဒေ့ daily test အပ်ဒေ့သုံးဖို့အတွက်ကပိုပြီးအဆင်ပြေတဲ့ဘက်မှာရှိတာ哦နောက်ဆော့ရဲ့ဘက်မှာသူ Android 14ကိုအခြေခံထားတဲ့ Realme UI နဲ့ပဲလာမှာအထူးထူးခြားခြား features တွေအနေနဲ့ဆိုရင်တော့ဒီ Edge Gesture ကိုသုံးပြီးကျွန်တော်တို့ဖုန်းကင်လို့ရရတယ် video တွေကိုဒီလိုမျိုးကြော်လို့ရရလေးတွေပါလာမယ်နောက်power button ကိုပဲကျွန်တော် flash light အနေနဲ့သုံးမလား camera ဖွင့်မလား application တွေ assign ချထားလို့ရမယ်ပြီးတော့ selfie camera မှာကျွန်တော်ပြပေးရဲ့ animation mini capsule ကလည်း version 2.0 ဖြစ်သွားပြီကဲအဲ့တော့ကျွန်တော် camera ဘိုင်းဆက်သွားလိုက်အောင် main sensor 50 megapixel မှာ aperture f1.8 ကနောက်ထပ် sensor တစ်လုံးနဲ့ dual camera sensor ကိုသုံးပေးထားတယ်အရှိတ်ဘက် selfie camera က5 megapixel ပဲ camera feature တွေအနေနဲ့ဆိုရင်တော့စုံနေနိုင်မှုတွေ portrait mode တွေ slow mo mode တွေပတ်သက်တော့ပါလာတယ်အဓိကကျွန်တော် Realme ရဲ့ကင်မရာဘက်မှာခုနောက်ပိုင်းသဘောကျလာတာကသူတို့ရဲ့ filter လေးပေါ့နော် Realme ရဲ့ဒီ CCTV မှာလည်း filter လေးတော်တော်လေးကိုဆုံဆုံလေးလေးများများဆဆထည့်ပေးထားပါတယ်ခုစမ်းကြည့်ရတော့ကျွန်တော် budget ဖုန်းပြီးသားစွာနဲ့ပဲအလင်းရောင်ကောင်းတဲ့အချိန်မှာတော်တော်လေးအဆင်ပြေတယ် focus outer မျိုးတွေနောက်ရိုက်လိုက်တဲ့ပုံကမွဲချောက်ချောက်နဲ့ details ပျောက်တာမျိုးတွေမဖြစ်ဘူးနောက်သူက 50 megapixel ကိုထည့်ပေးထားတဲ့အတွက် default zone အနေနဲ့လည်းသူ့ရဲ့ကင်မရာ UI မှာဟို 3x နဲ့ရိုက်လို့ရအောင်လုပ်ပေးထားတယ်ဆိုလိုချင်တာကကျွန်တော် 3x လောက်နဲ့အထိရိုက်လိုက်မယ်ဆိုရင်တော့မှပဲဒီ 50 megapixel ကိုပြန် crop တာဖြစ်တဲ့အတွက် details အများကြီးယော့မသွားတော့ဘူးအဲတိတ်သဘောမကျလေးတွေကတော့နိုင်မှုပေါ့နော်နိုင်မှုနဲ့ရိုက်လိုက်ရင်တော့ details နည်းနည်းယော့သွားတယ်ဒါကလည်းကျွန်တော်ထင်တယ်သူ noise မထအောင်လို့လုပ်ထားတာကြောင့်လည်းဖြစ်နိုင်မယ်နောက်တစ်ချက်ကကျွန်တော် HDR ရိုက်မယ်ဆိုရင်ဥပမာ neo against ရိုက်လိုက်မယ်ဆိုရင်ရှေ့ဘက်က subject ကနည်းနည်းအလင်းမလိုက်နိုင်တဲ့မျိုးလေးလည်းသတိထားမိတယ်ဆိုတော့ကျွန်တော်ရိုက်ထားတဲ့ပုံလေးတစ်ချက်ပြပေးမယ်ကျွန်တော်ရတော့ mono speaker နဲ့ပဲလာမယ်အတန် track ခက်ကြဲကြဲခက်ဆူဆူပဲဒါပေမဲ့သူ့မှာသဘောကျတဲ့အချက်သေးသေးလေးတခုရှိတယ်အဲ့ဒါပါလဲဆိုတော့ budget phone တစ်လုံးအနေနဲ့ဆိုရင် haptic ဘိုင်းလေးမစိုးဘူးပေါ့နော် okay ဆိုတော့ဒီနေ့ကျွန်တော်ပြပြပေးလိုက်တာ realme ရဲ့ budget phone အသစ် C61 ရဲ့အကြောင်းပါအခုလိုအချိန်လေးမျိုးမှာ budget phone တွေရွေးချယ်စရာပိုများလာတာကတော့ကျွန်တော်ကတော့ကြိုးဆိုတယ်ခုကြည့်နေတဲ့သူတွေရောဒီ realme ရဲ့ C61 ကိုဘယ်လိုမြင်လဲဆိုတော့ကိုယ်မှာဆွေးနွေးပြသလို့ရပါတယ်ဗျ